တခါတုန်းကတင်းငယ်တဲ့မျိုးစေ့လေးတစ်စိရှိခဲ့တယ်သူကအိမ်မက်ကြီးကြီးမားမားမက်ခဲ့တယ်တနေ့ကျရင်သူလည်းဒီလိုပဲကြီးမားခိုင်မာတဲ့တစ်ပင်ကြီးတစ်ပင်ဖြစ်လာဖို့ပေါ့ဒါပေမဲ့ခီးလန်းကမလွယ်ကူခဲ့ဘူးမိုးတွေရွာလေတွေတိုက်အခက်ခဲပေါင်းစုံနဲ့ရင်ဆိုင်ခဲ့ရတယ်ပိုးမွားတွေရဲ့အနေရကိုလည်းကြုံတွေ့ခဲ့ရတယ်တခြားမျိုးစေ့တွေကလက်လျှော့သွားကြပေမဲ့သူကတော့မလျှော့ခဲ့ဘူးသူ့ရဲ့ရှင်တန်လိုစိတ်ကပြင်းပြခဲ့တယ်သူကနေအောင်ကြီးကိုရှာဖွေတဲ့ရေကိုစုပ်ယူတဲ့နေ့တိုင်းနည်းနည်းစီကြီးထွားလာခဲ့တယ်သူရဲ့အမြင့်တွေကမြေကြီးထဲမှာပိုပြီးခိုင်မာလာခဲ့တယ်ပတ်ဝန်းကျင်ကအပင်ငယ်လေးတွေအတွက်လည်းသူကမျောလင်းချက်တစ်ခုဖြစ်လာခဲ့တယ်တခါတရံမှာမမျောလင်းတဲ့အတားအဆီးတွေပေါ်လာတတ်တယ်မိုးခေါင်ရေရှားမှုလိုမျိုးပေါ့အပင်ငယ်လေးတွေညှိုးနှွမ်းနေချိန်မှာသူကတော့သူ့ရဲ့နှက်ဆိုင်တဲ့အမြင့်တွေကြောင့်ခံနိုင်ရရှိခဲ့တယ်စိန်ခေါ်မှုတိုင်းကသူ့ကိုပိုပြီးခိုင်မာစေခဲ့တယ်နှစ်တွေကြာပြီးတဲ့နောက်မှာတော့တင်းငယ်တဲ့မျိုးစေ့လေးဟာသူအိမ်မက်ခဲ့တဲ့အတိုင်းလှပပြီးခိုင်မာတဲ့တစ်ပင်ကြီးတစ်ပင်ဖြစ်လာခဲ့တယ်သူ့ရဲ့အရေးအာဝါဒအောက်မှာတခြားပင်လေးတွေခိုလုံကြတယ်ငှက်လေးတွေတိုက်ဖွဲ့နေထိုင်ကြတယ်သူဟာပတ်ဝန်းကျင်အတွက်အကျိုးပြုတဲ့တစ်ပင်ကြီးတစ်ပင်ဖြစ်လာခဲ့တယ်ဘလောက်ပဲတင်းငယ်ပါစေအိမ်မက်တစ်ခုကိုယုံကြည်ပြီးစ조사ရင်ဘာမှဆိုဖြစ်လာနိုင်တယ်ဆိုတာဒီတစ်ပင်ကြီးကတက်တည်ပြခဲ့တဲ့စိန်ခေါ်မှုတိုင်းကိုရင်ဆိုင်ပြီးဆက်လက်စ조사ပါမင်းရဲ့အိမ်မက်တွေကိုလည်းလက်မလျှော့ပါနဲ့